MNS မှာကြိုဆိုပါရစေဗီဒီယိုလေးလာတင်နိုင်မှု channel လေးကိုတစ်ချက် subscribe လုပ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့ lesson မှာဗာပြောမလို့ control level လေးကိုကျွန်တော်ပြင်တာတည်တံ့နေပြပြမယ်เนาะအဲ့တော့ control level တည်တံ့ပြင်နေတယ်ဆိုရင်ကျွန်တော်တို့ဒီမှာ control line တွေထိုးထားတယ်ပေါ့เนาะ control major line တွေကျွန်တော် level ထိုးပြီးသွားပြီ control level ထိုးတယ်ပေါ့เนาะ level ထိုးပြီးတဲ့ခါကျရင်အဲ့တော့ control level ကို click ချက်ပြီး level ထိုးခြင်း select ပြီးရင်ဒီဘက်မှာအဲ့လေးပဲအမှမာတီပဲရှိရနော်ကျွန်တော်တို့ single နဲ့ထိုးမယ် single ဆိုတော့ကိုကြက်တဲ့နေရာမှာတစ်ခုချင်းထိုးတဲ့ဟာကိုပြောတာပေါ့နော်ဒီမှာတစ်ခုချင်းထိုးတာပေါ့နော်တစ်ခုချင်းထိုးတာကိုပြောတာပါနော်ဒါ single ပါအရှေ့မာတီဒီဘက်အောက်ကကျတော့မာတီပဲနဲ့ထိုးထားတာပေါ့နော်အဲ့တော့ကဲဟုတ်ပြီရောက်ပြီဆိုကြပါစို့အဲ့ဒီမှာကျွန်တော်တို့ကွန်ဒိုတွေနဲ့ဒီစာရကြီးနေဆိုကြပါစို့ဒါဆိုကျွန်တော်ဒီစာတွေကျွန်တော်ပြင်ချင်တယ်เนาะတချို့ကဒီပြင်တဲ့နေရာလေးကိုမသိဘူးဖြစ်နေတော့ဗောနော်မလုပ်တော့မသိဘူးဖြစ်တဲ့ခါကျတော့ပြင်ပြမယ်ဘယ်လိုပြင်မလဲဆိုတော့ကျွန်တော်တို့ဒီ tool space ထဲမှာကျွန်တော်ဒီ tool space ဒီပေါက်ထဲမှာဗောနော်ကျွန်တော်တို့ဒီမှာ prospector ဆိုတာရှိတယ် setting ဆိုတာရှိတယ်ဒီ setting ဆိုတာကဒီအပေါ်မှာเนาะဒီ tool space တွေဒီမှာအပြာလေး highlight လေးလုပ်ထားအောင်ဒီမှာ setting ဆိုတာရှိတယ်အဲ့ကောင်ဖြောက်လိုက်တော့ setting ဆိုတာမရှိတော့เนาะအဲ့ဒါကိုပြန်ဖော်ရတာเนาะတချို့ကဟာဘာမှရှာလို့မတွေ့ဘူးဖြစ်မှာဆိုเนาะအဲ့တော့အဲ့ဒီ setting ကိုကျွန်တော်ရပြီဆိုရင်ဒီ setting တွေကိုကျွန်တော်ဝင်လိုက်ပြီပေါ့เนาะဒါ prospector ဒါ setting နဲ့ဝင်လိုက်ရင် general point cloud surface တွေကိုသွားမယ်ဘေးကအပေါင်းနေမယ် surface style မဘေးတော့မှာဘေးတော့ level style ကိုတစ်ချက်နေမယ် level style ဘေးကအပေါင်းတစ်ချက်နေ contour ရှိတယ် contour ဘေးကအပေါင်းတစ်ချက်နေဒါဆိုရင်ပေါ်လာတယ် existing major level existing minor level ဆိုပြီးပေါ်တယ် major ဆိုဒီမှာအနီအောင် red line မှာထိုးထားတဲ့เนาะဒီ line ကိုပြောတာ minor major ဆိုတာဒီအောက်က line ကိုပြောတာเนาะဒီကြား line ကိုပြောတာအဲ့တော့ကျွန်တော်တို့ major ကိုအရင်ပြင်ကြည့်မယ်เนาะ major ကိုပြင်ရင် major ကိုဆက်လက်ပြီး minor ပြင်ရင် minor ကိုဆက်လက်ပြီး right click ဒီမှာ edit အဲ့တော့ပေါ်လာပြီပေါ့เนาะပေါ်လာရင်ဒီမှာ surface elevation ဆိုတာရှိရပါတော့ဒီမှာ test height ရှိရဒီ test height လေးကိုကျွန်တော်တို့ကဥမာတီးချင်တယ်ဆိုရင်ကျွန်တော်တို့က 1.5 ကျွန်တော်ထားလိုက်မယ်เนาะပြီးရင်ကျွန်တော်က apply okay နှိပ်လိုက်ရင်ဒီအောက်မှာတီးသွားပြီပေါ့เนาะနောက်တစ်ခါကျတော့ကျွန်တော်တို့က minor ပေါ့เนาะ minor right click edit ကိုတစ်ချက်ထပ်နှိပ်မယ် box ပေါ်လာပြီပေါ်လာတဲ့ခါကျတော့ဒီမှာ test size ရှိတယ်เนาะသူ့ကိုသူလည်းသိမှဆို1ဆို1ပေါ့เนาะ1ဒါပဲထားလိုက်ရပြီ apply okay เนาะအဲ့တော့ဒီမှာအောက်ကဟာ1 1.5ပေါ့เนาะအဲ့လိုမျိုးလေဒီလိုလေးတေးသေးလေးဖြစ်သွားတယ်ပေါ့เนาะ okay အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ကသူ့ရဲ့အနောက်မှာเนาะမီတာတွေကျွန်တော်တို့ထည့်ချင်တာပါဆိုเนาะဒါကျွန်တော်တို့က silver 3တက်သွားတဲ့ခါကျတော့ဒါမရှင်းစတိုင်းနဲ့သွားတာမဟုတ်ဘူးเนาะအဲ့တော့ဒီကောင်ပြင်မယ်အဲ့တော့ major ကိုပြန်သွား major right click edit box ရလာပြီเนาะဒါ 1.5 ထားလာတယ်အဲ့တော့ကျွန်တော်ဒီမှာကြည့်ကြည့်မယ်ချဲကြည့်မယ်ဆိုရင်ဒီမှာသူ့နောက်ဒသမ2နေရပါเนาะအဲ့ဒါကိုကျွန်တော်ပြင်ချင်တယ် test content ဆိုရတဲ့မှာဒီ surface elevation ဆိုတာကိုတစ်ချက်နှိပ်လိုက်ပါပြီးအဆက်3ဆက်ပေါ်မှာတစ်ချက်နှိပ်အဲ့ဒီထဲမှာဒီစာလေးရှိရတာ surface ပါပေါ့เนาะအဲ့ဒီနောက်မှာကျွန်တော်တို့က space ပါတစ်ချက်ချပြီးတော့ကိုကမီတာဆို m လေးထည့်လိုက်ရပါပြီအဲ့ precision နေရာမှာတော့ဒီမှာဒသမ0.01 ထားတာအတွက်ကြောင့်ကျွန်တော်တနေရာပဲထားခြင်း 0.1 ထားလိုက်လေရတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ okay နှိပ်လိုက်ရပြီပြီးတော့ရပြီเนาะ apply oh sorry surface elevation เนาะဒီကောင် surface elevation နောက်မှာမီတာထည့်နောက်ပြီးတော့ 0.1 okay ပဲနှိပ်လိုက်မယ် okay ပဲနှိပ်လိုက်တာပေါ့เนาะအဲ့ဒါဆိုကျွန်တော်တို့ဒီမှာပြောလိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာနောက်မှာသူ့ unit ကမီတာဆိုရောက်ပေါ်သွားပြီပေါ့เนาะ major မှာအဲ့တော့ပြီးရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုရင်အဲ့လိုမျိုးပဲ minor လေးကိုလည်းလိုက်လုပ်နိုင်ရပြီเนาะအဲ့တော့ minor ကိုကျွန်တော်တို့လိုက်လုပ်မဲ့အခါကျတော့ဒီသူ့ရဲ့ existing minor level ဆိုတာပေါ့เนาะဒီမှာရှိရဲအဲ့ဒါလေးပေါ့existing minor level လေးကိုကျွန်တော်တို့ကတစ်ချက်သွား right click သူ့လည်း edit တစ်ချက်လုပ်ပြီအဲ့ဆိုရင်သူပေါက်ကြလာမှာပေါ့နော်သူပေါက်ကြလာပြီဆိုရင်အဲ့ box ထဲမှာခုနလို content ဒီ test case content မှာ surface elevation ကိုဘေးတစ်ချက်နေเนาะဒီမှာရှိပြီးသားတော့ထည့်ပေးပြီးသားတော့ထည့်တဲ့ခါမှာဒီကောင်ရဲ့ property ကဘာလို့ဒီမှာ surface elevation ဆိုတဲ့ဟာလေးပေါ့နော်အဲ့နော်
Yabi so be nama sweet water chapel am low 10 meter live no and bill. Go 0.1 tension as when the going little pepper. Shall I remember how much the mass surface elevation of Gopian Jubilee Peter Hadima, Tadama, Tania, Tania, a game piece of game no game be with high number, game be with material, Tadama Tania time. Piroma, be a man into big daylight. Other than the Abbey. Now, other in the 0.1 of Halina, don't deep it up, no? So you got the chapel ambient heavy being okay. You know? Otherwise, on changing by some bed long to the Tadamania nation to be that who no? Color change of the color chain I walk to the machine, no green is in apply. No, color changing one Hajaro to a Dima Basaluya as well. To a Pura's time out of my force pin of visibility, but the force go through the online measure to a Pura lead on in a bomb. Get a quarter to the child, no? Child in tower, rectangle, rectangle, rounder, rectangular, you have the deliverable of pyramid. That's simple, no? Maloleva, Malolu, 4 piano, Yavi apply. Okay. Or the lolly bomb will not leave it. Yeah, no? Yo, it doesn't know things are at lava, no? The level piano, cock and a side the allegation of low piano, no? Okay. That's the